Mingla and Akima, Mia. Nibido Moliwada Nizlavida, Nunja Mudi Tanama, Natown Nasatakuni, Nuimbala Nasakuyani, Mana Kunanai Jintobiane, Moliwada Rimiago, Dimbiava make Mia. Diganimane, Chonai Wajin, Tainwayashigere, Nizombu Jimyama, Nibioma, Nasa degree says ye, Chausashi degree Fahrenheit. Yango Muma, Nasatne degree says ye, Kunasatne degree Fahrenheit. Mandalay Muma, Sago degree says ye, Chausacha degree Fahrenheit do Pijavare. Diganimane, Chonai Wajin, Moliwada Juruma, Pam Yashide, Bonya. Bingla Bilio, Shale by Ma, Tayanenge, Pitoni B. Kabili Bilevine, Jamingla Bilio Roma, Tayanema, Tay to Tanivare. မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းသောဒေသတွေမှာတင်းရင်တင်းတင်းမှာတင်းထူထန်နေပြီ။ကြံဒေသတွေမှာတင်းရင်နှင်းငယ်မှာတင်းရင်တင်းတင်းဖြစ်ထွန်းနေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်ရောချင်းနေရောမင်္ဂလာပင်လယ်ရောရှေ့လေပိုင်းမှာတင်းရင်နှင်းငယ်ဖြစ်ထွန်းနေပြီ။ကပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်ရောတို့မှာတင်းရင်တင်းတင်းမှာတင်းထူထန်နေပါတယ်။မြန်မာပင်လယ်ပင်မှာလှိ
ကျန်ပြည်နယ်ရခိုင်ပြည်နယ်အေရောက်တိုင်းဒါကြီးနယ်တနင်္သာရိုင်းဒါကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကချင်ပြည်နယ်သခိုင်းဒါကြီးချင်းပြည်နယ်မကွေးတိုင်းဒါကြီးမန္တလေးတိုင်းဒါကြီးနေပြီးတော့ပဲခူးတိုင်းဒါကြီးရန်ကုန်တိုင်းဒါကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတရင်တင်းတင်းပြည်ထောင်ပါမယ် နေပြည်တော်နဲ့ညီတော်အိုက်တို့ဒီကနေ့ညနေထီမိုးလေဝသချင်းနေခမ်းမန်းကျမ်းမှာတရင်တင်းတင်းပြည်ထောင်ပါမယ်အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညီတော်အိုက်တို့ဒီကနေ့ညနေထီမိုးလေဝသချင်းနေခမ်းမန်းကျမ်းမှာလည်းတရင်တင်းတင်းပြည်ထောင်ပါမယ် အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမ်းမန်းကျက်အနေနဲ့ကတော့စကိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်၊ချင်းပြည်နယ်၊ချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာညဘူးချိန်များအနှဲငယ်ယုံနေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9:00ချိန်ထုတ်ပြန်တဲ့မိုးလေဝသတင်များပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗ